မနေ့ကထိုးတာဒီနေ့ပွဲဆိုတော့အဲ့လိုဂယုမဆိုင်မိလိုက်တယ်လို့ဖြစ်သွားတာပေါ့နော် trauma ရတဲ့အထိအောင်ဖြစ်ပါအခုကတော့စမီပါပါဟုတ်အမင်းစီချင်တာပေါ့အဲ့လိုပေါ့တကယ်လို့ပေါ့မင်းသမီးနေတယ်လို့သွားတယ်လို့ထိုင်တယ်လို့ပေါ့နော်အများအန်ကော့ကြော့ပြီးတော့အဲ့လိုမျိုးလေးပြင်ချင်တာပေါ့အမမကတော့အပြောခံရတယ်လို့တော့မထင်ဘူးပေါ့နော်ဒါအရန်လှသွားတယ်လို့ပဲမြင်ပါတယ်သူကမယောလီလိုမျိုးပေါ့နော်ညီမလေးတော့မစုပါဘူးလားအတိတ်ကပေါ့နော်တိချက်ကိုပဲမိဖြစ်တာပေါ့တိချက်ဘယ်လိုဖြစ်ပြီးဘယ်လိုဖြစ်သွားရလဲပေါ့ညီမလေးကဆိုတော့ကျွန်တော်ကလည်းမစင်ဘောက်ကလာပြီးတော့ပြောကြမယ်တော့ဟာအကိုကြီးလောက်ပါအောင်လဲညီမဇူလိုင်ဝန်ထရအောင်လို့ဘာဖြစ်သွားရလဲပေါ့နော်ခိုင်းကြီးကပေါ့နော်ကြည့်လို့လည်းစမပြေဘူးပေါ့နော်အဲ့လိုမျိုးအဲကြည့်ဝဲတွေဝါစားလို့ပေါ့နော်လာပြီးပြောကြတဲ့ခါကျတော့ပေါ့ကျွန်တော်ကပြန်ပြီးတော့ဖြည့်ရှင်းမှုတိချက်ကိုမေးရတာပေါ့နော်တိချက်ဘယ်လိုဖြစ်သွားရလဲဆိုတော့အမဆီယာမတကယ်တော့ဟာစပွန်ဆာပေးရတာလားလို့ပေါ့အဲ့လိုပေးရင်လည်းပေါ့နော်ဒါဟိုဘက်ကလည်းဒါစေတနာပို့သွားပါဘောเนาะဟိုဘက်ကလည်းစေတနာပို့သွားဖြစ်ရအောင်မသူနှခမ်းထိုးပြတာများသွားတာဗောเนาะဖီလာများသွားတာနှခမ်းကအဲ့လိုသူကလုတ်ပြီးရောင်းနေဗောเนาะအဲရောင်းနေခါကျတော့အဲ့ချိန်မှာသမီးလုတ်တဲ့အချိန်မှာကျတော့ဒါပွဲရင်းများတကြံနေတကြံတွင်အဲ့မှာပုံမှန်ဆိုရင်နားပြီးနှစ်ပတ်ဒါမှမဟုတ်သုံးပတ်လောက်တော့နားရရလေအဲ့လိုမျိုးကိုသမီးကအဲ့ချိန်မှာပွဲလုတ်တဲ့ပွဲရှိတဲ့အချိန်တချင်းဆိုတဲ့အချိန်နဲ့တိုက်သွားတဲ့အချိန်နဲ့ညားသွားတာဗောเนาะတိုက်သွားတဲ့ခါကျတော့အဲ့လိုမနေ့ကထိုးတာဒီနေ့ပွဲဆိုတော့အဲ့လိုမျိုးသွားလိုက်ရတယ်လို့ဖြစ်သွားတာခါကျတော့ဗောเนาะဒီလိုပြန်ကောင်းသွားတဲ့အချိန်ကိုဟိုချပြပဲလေဒီလုံနေတဲ့အချိန်ကိုချပြလိုက်တယ်လို့ဖြစ်သွားတဲ့ခါကျတော့ဒါအဲ့လိုပြောကြပါဘောနော်အခုကတော့စမီပါပါဟုတ်အခုတော့မှပြန်ပြီးတော့ဟိုပါဆေးထထိုးရတာဘောနော်ဟုတ်ပဲနည်းနည်းအယောင်ရှားတဲ့ဟာလေးပြန်ဖြည့်ဆေးပေါ့အဓိကဖြည့်ဆေးလေးထထိုးလိုက်တော့အဲ့လောက်လေးလည်းဖြစ်သွားပါလေအဲ့တော့ဒါနှကန်းအဲ့လိုထထိုးတာနဲ့ပတ်သက်ပြီးတော့ဒါ trauma လေးပါလေးရသွားမျိုးရှိလားမရှိပါဘူးဒါကတော့ဒီလိုဘယ်လိုပြောမလဲအဲ့တော့ထိုးပြီးရဲ့အချိန်မှာပြရပြလိုက်တယ်လို့ဖြစ်သွားတာပေါ့အဲ့အားလေးနည်းနည်းလေးလိုပါပေါ့နော်အဲ့အားလေးပဲခြိပါရဲ့အဲ့လို trauma ရတဲ့အထိအောင်ဖြစ်ပါအဲသူထိုးပြီးတဲ့အချိန်နဲ့ပွဲရင်နဲ့ဆက်လိုက်ဖြစ်သွားတဲ့ခါကျတော့ဒီနှကန်းထိုးတဲ့ဟာကိုဘယ်လိုပြောမလဲတန်တိသွားတာပေါ့နော်အဲ့လိုမျိုးဖြစ်သွားတာအဲ့လိုဖြစ်သွားတာပေါ့ဘာမှတွေ့ပြတဲ့တည်းအောင်လမ်းပြရမျိုးလေးရှိလားအဲ့တော့အမေကြီးရဖြစ်ခဲ့သေးလားအဲ့လိုတော့မရှိဘူးပေါ့နော်ဒီ line ပေါ်မှာပဲတင်มาပဲဒါဟိုပါဖြစ်ကြပွဲတွေတော့လဲဒီပွဲပြိတက်တွေကတတိမထားမိဆိုတာကြတချင်းဆိုတော့လေ mic နဲ့ဒီလိုကာရဆိုတာမမြင်ရပါဘူးအတမီးရတခုခုဆိုတော့ဒါအကုန်လုံးကိုချပြရတဲ့သူတွေမှာပါရဲ့ပေါ့နော်ဒါတမီးဟို MV ရိုက်တဲ့ဆိုလဲ MV ရဲ့ behind the scenes တွေအကုန်အဲ့လိုအပြည့်လို့ရှင်ကိုလှုပ်ချင်တာဥမာမျက်လုံးဆိုရင်လဲပါဝါရှိရဲ့အကြောင်းမြေကမှန်တက်ရတဲ့အကြောင်းတွေပေါ့နော်အဲ့လိုမျိုးချပြရတဲ့သူတွေမှာပါရဲ့ပေါ့နော်အဲ့တော့အကြောတော့ဟိုပွဲနဲ့ဒီလုတာနဲ့တိုက်သွားတာကိုတိတ်ပြီးတော့ဒီလိုသတိဂယုမဆိုင်မိလိုက်တယ်လို့ဖြစ်သွားတာပေါ့နော်အဲ့အားကြောင့်လို့ဒါပွဲအလုဇောကတ်သွားတာပေါ့အလုဇောကတ်သွားလို့ဖြစ်သွားတယ်ဟုတ်တယ်ဟောကိုကြီးမလေးကဒါပြောရဲကွန်မန့်လေးတွေပေါ့ဝင်ဖက်ပြီးတော့လို့ဒေါသဖြစ်တာမျိုးလေးတွေအဲ့ဒေါသဖြစ်တာတော့မရှိပါဘူးအဲ့လိုပေါ့နော်အဓိကအဲ့လိုပေါ့သူတို့လည်းလှစီချင်တာဖြစ်တဲ့ကြောင့်မို့အဲသူတို့မကြိုက်တာလေးကိုပေါ့နော်မလုံမိအောင်တော့အဲ့လိုပေါ့လမ်းလမ်းပြီးတော့တတိပေးရတာပေါ့နော်အဲ့ဒါမလုံနဲ့တော့အားလေးပြန်ပြီးတော့အလုဆိုရဲလိုမျိုးလေးပေါ့နော်ဒီချဲနဲ့အတိုင်းမင်းဖြစ်ပါတယ်သူတွေကတော့အဲ့လိုမျိုးကြီးတော့မတိုင်းပြဘူးပေါ့နော်အဓိကဒီချဲပဲနောက်ကနေဆက်ဆက်လုပ်ပေးတာဆိုတော့ဒီချဲကိုပဲကျွန်တော်ကနေပြီးတော့လည်းပေါ့နည်းနည်းလေးနောက်ကနေပြီးတော့ပြောပြရတော့ရှိပါတယ်အာမင်းစီချင်တာပေါ့အဲ့လိုပေါ့တကယ်လို့ပေါ့မင်းသမီးနေတယ်လို့သွားတယ်လို့ထိုင်တယ်လို့ပေါ့နော်အဲ့လိုမျိုးသူ့ကိုအဲ့လိုမျိုးအများအန်ကော့ကြော့ပြီးတော့အဲ့လိုမျိုးလေးပြင်ချင်တာပေါ့အဲ့လိုမျိုးပေါ့အများအန်ပြောနေရသူကတကယ်တော့လို့ပေါ့အဲကလေးစိတ်မပြောက်သေးပေါ့နော်အဲဒါဒီမှာမို့လို့ဒါလူကြီးလူလိုဖြစ်နေရပေါ့နော်အဲအိမ်မှာနေလို့ရှိရင်ကလေးလိုပဲအားလုံးလိုက်ပြောနေရတယ်လို့ပေါ့နော်သူမင်းချတေးဖို့ကလေးဆိုတော့လေပေါ့နော်အဲတော့နားလေတော့ပေးရတာပေါ့ဟုတ်ဆိုလာရောအဲ့ comment တွေပဲပြပြအဲ့လိုပေါ့တခုခုပေါ့နည်းနည်းလေးစိတ်ထဲမကောင်းသွားတာဒါမှမဟုတ်မရဖြစ်သွားတဲ့ man လေးတွေရှိလာတယ်အဲ့လိုမျိုးတော့မရှိဘူးပေါ့နော်။ဘာလို့ဆိုတော့ဒါတမီးကဝေဖန်ပေးရတာလေးဆိုလို့ရှိရင်ဒါလက်ခံပြီးတော့မှနောက်ဆိုပြန်လုပ်ဖြစ်တယ်ပေါ့နော်။အဲ့လို interview တိုင်းမှာလည်းအဲ့လိုဖြေပေါ့နော်။ဒီ comment out မှာအဲ့လိုဝေဖန်တာနဲ့တိုက်ခိုက်တာကြောင့်မတူဘူးပေါ့နော်။အဲ့ဝေဖန်ပေးရလေးဆိုလို့ရှိရင်လည်းကောင်းစေချင်လို့ပြန်တာလေး။ကောင်းစေချင်လို့ဝေဖန်တဲ့ဟာလေးတွေရောပြီးအကြံပြုပေးရတဲ့ဟာလေးတွေရောဆိုရင်ဒါလက်ခံပြီးတော့နောက်ဆိုအဲ့လိုပြန်လုပ်တယ်။ဒါပေမဲ့အဲ့လိုတိုက်ခိုက်တဲ့ဟာတွေ blame နဲ့ဒီ comment လေးဆိုလို့ရှိရင်တော့အဲပြီးအောင်တော့မဖတ်တော့ဘူးတော့တန်းလေးပဲကြော်သွားလိုက်တာပေါ့မေလာလေးလည်းသူစာကြရီလေးလှုပ်ထားတယ်ပေါ့နော်လေသူလည်းအယောင်မကြသေးတဲ့အခြေအနေတစ်ခုဖြစ်တော့လေကိုလည်းဘလို့လေးပြောချင်လဲအမမကတော့
哦，不要看伢来了咯，没听我讲了，但伢老话来了，外面买。第三句没漏台的彭山里啊嘞，特别厉害啵，然后比较酷嘞，啊酷嘞，加了嘞，就不用嘞，不买有利，就不用下多嘞，就外面买哈。不过然后再啦，那没有的。眼神哪里的不一样好的好再把比如说我们妈妈的来拍的不能哎比如说皮皮的没变更的话呢都要呢都要吃下来呗啊没地方变比我的不能说的差还是路变比我一样有时候啊路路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 因呀，妈妈家嘞，啥吧？哭妈妈嘞，来，那哭龙姐姐，妈咪啦，哎呀，姐姐。对哦，阿鲁苗姐姐，阿姐哇。妈妈说阿姐啦，咩？哭来阿鲁苗木是那么野哇？走走走走的。哭阿坤嘛，苗木啦。这段路吧，这个路阿妈路大呗，高嘛嘞，知道不？都走到硬嘞硬地嘞，比如走到路吧，比如比方嘞。นู่ยเวลงเช็ดด้วยจามุบอนเนาะอุ้งเชี่ยมาเล่าตินีบอนเนาะเนเน่รู้บ่เตยยาลาลูตะเกลูอัมมาเล่าด่ารอคุยอยู่บ่าเลยครับมาม่าตมีแทบปูวิวสตรองเช็ดได้บ่เนาะตมีดีชื่นยาตุชื่นยาตัดเช่นเลยซาเล่าไปเช่นมาลูอะลูมิวโอ้ได้ไข่ขันยาเลยสุรินดังว่ามาม่าตมีโอ้บลูพยอมเลยอาจารย์พิวไปเลยพิวโอ้อาไปเลยบ่เนาะตมีมิมีไม่จ้างแน่เนาะบางมันเพียบผู้มาอยู่เลยลูกเว้น้องสุสินปีว่ามาอะไรมิวลี่โอ้เปียวไปอะบ่เนาะที่มาสินจามาสุเลยอะไรเปียวไปด้วยมาปูพิวสตรองพิเตตมีที่มีเสียอะไรมิวเว้บ่เนาะเออบลูพิวมาสตรองพิเตตุสอบมาเออเปียวเสียไม่ใช่บ้าค่ะมีอะไรอ่ะรู้มาที่อะไรตมีดีช่วยช่วยได้ตัดเชนเลยไม่ท้อเกินว่าแม่ยัดดีพี่นี่พี่ว่าตัดเชนเลยตัดจันตัดเชนเลยตรงว่าตมีไลค์แคบเว็บบอเนาะเอว่าสั้นแน่แน่ตรงว่าบอเนาะเอว่าโอ้แม่เราด้วยเชนเลยสบายไลค์แคบเว็บมาตัวเนี่ยตัวยัดดียายกวนน้ากวนยาฮาลีไลจีเย่ไม่ได้อะไรสิบไปค่ะ